ဒီမှာဘယ်ဘက်ကဒီအာနာပီစဲရုပ်လေးလှူရှားနေတယ်။စီတယ်လှူရှားတယ်ဒီသူကဝင်နေတယ်လေ။ကျွန်တော်ရှိကြောင်းမရှိဘူး။ဒီလှူရှားတဲ့လူမတွေကိုမပါဘူး။ကျွန်တော်စစ်အာဏာသိမ်းလို့ဘုန်းတန်နီလာမျိုးစုံနဲ့စိုက်ကြည့်နေတဲ့လူတွေအားလုံးကမလုံခြုံဘူး။ဘာဖြစ်လို့လဲဆိုတော့လူတို့ကအရင်ချင်းချောင်းနေတဲ့အာနာပီစဲဆိုတာအာနာကိုသိမ်းထုတ်တယ်။ဒီလူတို့တဦးတယောက်ကလုံခြုံတယ်လို့ခံစားဘူး။Thank you.